မြန်မာနိုင်ငံမျိုးဆက်သစ်လူငယ်များအဖွဲ့ new generation wave လို့အမည်ပေးထားတဲ့ internet hacker အဖွဲ့ဟာပြည်သူ့လွှတ်တော်ရဲ့ digital အချက်အလက် server ကို internet ကနေဝင်ရောက်ပြီးတူရဥရွှေမန်းနဲ့ဒေါ်အောင်ဆန်းစုကြည်အပါအဝင်လွှတ်တော်ကိုယ်စားလှယ်929ဦးရဲ့ email နဲ့အချက်အလက်တွေကိုဖောက်ထွင်းရယူနိုင်နေတယ်လို့မနေ့ကကြေညာလိုက်ပါတယ် လွတ်တော်အင်တာနက်လုံခြုံရေးကွန်ရက်အထက်ထက်ကြားကနေဝင်ရောက်နိုင်နေတာဖြစ်ပြီး2013ဇွန်လကစလို့လွတ်တော်ကိုယ်စားလှယ်တွေရဲ့ပုံကိုယ်ရေးအီးမေးမှတ်တမ်းတွေကအစရရှိခဲ့တယ်လို့ဆိုပါတယ်။ဒီအီးမေးတွေကိုကြည့်ရင်အစိုးရနဲ့စီးပွားရေးလုပ်ငန်းဈားနေတဲ့ခရိုနီတွေနိုင်ငံသားလုပ်ငန်းရှင်တွေနဲ့အပြန်အလှန်ရေးသားထားတာတွေပါဝင်နေတယ်လို့ပြည်သူ့ဗန္နာအလွဲသုံးစားလုပ်နေတာတွေလည်းပါဝင်တယ်လို့ဖော်ပြထားပါတယ်။ ဒီတွှေ့ရှိချက်တွေကိုမကြခင်ရပ်ပိုင်းမှာအများပြည်သူသိအောင်ထုတ်ဖော်သွားမယ်လို့လေကြေညာချက်မှာရေးသားထားပါရှင်။